စကောက်စီလက်အောက်ခံဂျိုင်ယန်ပီတုစစ်တပ်ဖွဲ့မှစစ်မှုထမ်းဖို့အတမဖမ်းဆီးခေါ်ဆောင်ခံခဲ့ရတဲ့တအန်းတိုင်းရင်းသားတွေကို TNL ကသွားရောက်ကယ်ထုတ်ချင်းဒေသခံတွေပေါ်လူခွင့်ရေးချိုးဖောက်မှုတွေရှိခဲ့တယ်လို့စွပ်စွဲချက်တွေနဲ့ပတ်သက်ပြီး TNL ဘက်ကညှင်းဆိုလိုက်ပါတယ်။ရှမ်းပြည်မြောက်ပိုင်းလာရှုံမြို့နယ်ဟူခိုကြီးွာအုပ်စုဂျိုင်ယန်ကြီးွာရှိဂျိုင်ယန်ပီတုစစ်တပ်ဖွဲ့မှစစ်မှုထမ်းဖို့အတွက်အတမဖမ်းဆီးခေါ်ဆောင်ပြီးစစ်တင်တန်းတက်ရောက်နေရတဲ့တအောင်းတိုင်းရင်းသား128ယောက်ကိုတအောင်းအမျိုးသားလွတ်မြောက်ရေးတပ်မတော် TNL ကဖေဖော်ဝါရီ4ရက်နေ့မှာတွားရောက်ခေါ်ဆောင်ကကယ်ထုတ်ခဲ့ပါတယ်။ကျွန်တော်တို့ကယ်ထုတ်လာတဲ့အထက်မှာကျွန်တော်တအောင်းလူမျိုးက128ဦးရှိပါတယ်။အထက်မှာတောင်းနေရကလေးတွေက20ဦး၊မြို့သမီးငယ်ကလေးတွေက15ဦးအချားရွယ်ကိုစံကူပါဝင်ပါတယ်။ဟိုကျွန်တော်ဝင်သွားတဲ့ခါမျိုးမှာလူသားတိုင်းတွေဘာတွေမှတ်တာတွေဘာမှမရှိပါဘူး။သူခုလိုခေါ်တာလည်းမရှိပါဘူး။ကျွန်တော်ဒီကျွန်တော်အစိအင်းကားနဲ့ပဲကျွန်တော်ဝင်နေမှသွားရောက်ခေါ်ဆောင်တာဖြစ်ပါတယ်။ TNL ကဂျိုင်ယန်ပီတုစစ်စခန်းထဲဝင်ရောက်လာချိန်တအောင်တိုင်းရင်းသားတွေကိုတီးတန့်ခွဲလိုက်ပြီးပြန်ခေါ်သွားချိန်အဲ့ဒီနေရာမှာရှိတဲ့ဆိုင်ကယ်တချို့နဲ့တံခိုးရှိပစ္စည်းတွေကိုလူဆောင်သွားခဲ့တယ်လို့ဒေသခံတယောက်ကပြောပါတယ်။ဒါအပြင် TNL ဘက်ကစစ်ကောင်စီလက်အခံဂျိုင်ယန်ပီတုစစ်တပ်စခန်းထဲဝင်ဖို့အရက်တားပီတူတွေကိုကျုံနဲ့တုတ်ကလူသားတိုင်းအဖြစ်ခေါ်ဆောင်သွားတယ်လို့လည်းပီတုစစ်အဖွဲ့နဲ့နှိစက်တူတယောက်ကပြောပါတယ်။ဂျိုင်ယန်ပီတုစစ်အဖွဲ့ကဒေသခံတအားလူမျိုးတွေကိုလူတစ်စုဆောင်တာနဲ့ပတ်သက်ပြီးမိသားစုဝင်တွေက TNL တွေကိုတိုင်ကြားလာတာကြောင့်ဖေဖော်ဝါရီ4ရက်နေ့မှာ TNL တွေတပ်မဟာ9ကအဲ့ဒီပီတုစစ်စခန်းကိုစီးနှင်းကကယ်ထုတ်ခဲ့တာလို့ TNL တွေကပြောပါတယ် TNL တွေကသွားရောက်ကယ်ထုတ်ခြင်းစစ်ကောင်စီတပ်ကလေကြောင်းကနေတိုက်ခိုက်မှုတွေလုပ်ခဲ့တယ်လို့ပြောပါတယ်သွားတဲ့ခါမှာလည်းအဲ့ဒီစခန်းထဲမှာသွားတဲ့ခါမှာလည်းကျွန်တော်နှစ်ဖက်တင်မာမှုတွေရှိခဲ့ပြီးမဲ့ကျွန်တော်ကြီးမားတဲ့တိုက်ပွဲတော့ဖြစ်ခဲ့ဘူးနော်ဆိုပေမဲ့ဒါပေမဲ့ကျွန်တော်အဲ့ဒီကဲထုတ်ပြီးထွက်မှာကဲထုတ်ပြီးထွက်မှာတော့စကားစားဘက်ကကျွန်တော်ကိုဒီလေရင်နဲ့လိုက်မှာပြစ်ပါတယ်ကျွန်တော်ကိုလည်းပြစ်တယ်လို့အဲဒီရရွာကိုလည်းတိုက်ခိုက်ပါတယ်လေရင်နဲ့တုံးကျင်လာရောက်မှာတိုက်ခိုက်ပါတယ်ဂျိုင်ယန်ပီတုစစ်စခန်းအတွင်း PSRF TNL စီးနှင်းခံရမှုဖြစ်စဉ်အတွင်းဌာနေတိုင်းရင်းသားတွေဖြစ်ကြတဲ့ကချင်နဲ့တအန်းတိုင်းရင်းသားတွေကြားအငင်းပွားကအပြက်နဲ့ဆွဆွဲမှုတွေနဲ့ပတ်သက်ပြီးအမားအမှန်ပြောဖို့ခက်ခဲတဲ့အခြေအနေမျိုးဖြစ်တယ်လို့ရှမ်းပြည်မြောက်ပိုင်းရှိအရက်ဖက်အဖွဲ့အစည်းတချို့ကတာဝန်ရှိသူတွေကဆိုပါတယ်။ဒီဖြစ်စဉ်နဲ့ပတ်သက်ပြီး KTA ကတက်သားလို့ယူဆရသူအမျိုးသားတယောက်ကလက်နက်ကင်လူတစုကျေးရွာတစ်ခုထဲဝင်သွားချင်းအရက်ဝတ်ဝတ်ဆင်ထားတဲ့လူတချို့နဲ့ဝင်သွားတဲ့ရုတ်တံဖိုင်တစ်ဖိုင်ကိုလည်းလူမှုကွန်ရက်စာမျက်နှာမှာဖြန့်ဝေထားပါတယ်။ဒီရုပ်သံဖိုင်နဲ့ပတ်သက်ပြီးသတင်းနဲ့မီဒီယာကွန်ရက်သတင်းဌာနအနေနဲ့တီးခြားအတည်ပြုနိုင်ခြင်းတော့မရှိသေးပါဘူး။ဂျိုင်ယန်ပီတုစက1992ခုနှစ်မှာကချင်လွတ်လပ်ရေးတပ်မတော် KNY ရဲ့တပ်မဟာ၄ကနေခွဲထွက်လာတဲ့ဥမထုနော်ဦးဆောင်နဲ့ကချင်တိုင်းရင်းသားများတိုးတက်ရေးနဲ့လုံခြုံရေးတပ်မတော် KDA လက်အောက်ခံပီတုစစ်အဖွဲ့တစ်ဖွဲ့ဖြစ်ပါတယ်။